ပေးမဲ့ video ရဲ့အကြောင်းလေးကကျွန်တော် exterior night lighting ချိန်ကြီးပဲဖြစ်ပါတယ်အဲ့တော့ exterior night lighting ချိန်ကြီးကအမျိုးအစားအများကြီးရှိတယ်သုံးလို့ရတဲ့နည်းလည်းအများကြီးရှိတယ်တို့ဆိုကျွန်တော်ဒီနေ့အသုံးပြုပေးမှာတော့ဒီ sunlight နဲ့ဒီ environment setting နဲ့ environment ကိုအသုံးပြုပေးမှာပါအဲ့ကျွန်တော် vray set data တဲ့အရင်ဆုံးဝင်မယ်ကျွန်တော်က preview ကြည့်မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော် preview ကြည့်မှာဖြစ်တဲ့အတွက်ကြောင့်ကိုကြိုက်တဲ့ setting လေးတော့ပြောင်းလိုက်ပါနော်ပြီးရင်ကျွန်တော် material override ဖွင့်မယ်ဒီကောင်ကတော့ဒီတိုင်းပဲထားမယ်ပြီးတော့ရင်ကျွန်တော်ဘာလုပ်မလဲဆိုရင်ခဏလေးပါနော်ဒီ override ဖွင့်ပြီးတော့ကျွန်တော်ဒီထဲမှာပေါ့ display man နေရေးမှကျွန်တော် display နဲ့ထည့်ပြီးတော့ဒီနောက်က service scatter တွေအကုန်လုံးဖြတ်လိုက်မယ်အဲ့ဒါနည်းနည်းလေးနေမှာစိုးလို့ပြီးရင်စမ်းမှာဒီကောင်တွေပိတ်လိုက်အောင်မလို့သေးဘူးတော့ဒီကောင်တွေပိတ်လိုက်မယ်နော်မလို့သေးဘူးကျွန်တော်စမ်းပဲဖွင့်လာမယ်ပြီး custom orientation ဖွင့်လိုက်မယ်set multiplier 4ထားတာရတယ်ကျွန်တော် random ချက်ချကြည့်အောင်ဒီပုံဖြစ်နေတယ် sorry stop လုပ်လိုက်မယ်ကျွန်တော်ကဒီမှာ volumetric environment ဖွင့်ထားလို့ဒါရဲ့နောက်ပိုင်းမှာပြောပါမယ်နော်ဒီနေ့ကတော့ဒီ exterior night lighting နေမယ်ဆိုတော့ဒါမထည့်လဲမသိလဲရပါသေးတယ်ဒါနောက်ဆုံး volumetric environment effect မှာလာမဲ့ဟာပါအဲ့တော့ကျွန်တော်ဒီပုံစံဖြစ်သွားတယ် material override ပိတ်ထားဒါပေမဲ့ဒီမှာတော့မှန်တော့မြင်နေရတယ်ဘာလို့မြင်ရလဲဆိုတော့ကျွန်တော်ဒီမှာoverridden ဖြုတ်ထားလို့ပါเนาะအဲ့တော့သူ့ကိုညာပိုင်းလေးဖြစ်အောင်ကျွန်တော်ချိန်မယ်ညာပိုင်းပြအောင်ချိန်မယ်ဆိုတာက sky model ပေါ့ဒီ vray 5မှာတော့improve ဆိုပြီးတော့ပြောတယ်ဒီ vray 5.2 မှာတော့ကျွန်တော် PRG clear sky ဆိုပြီးပြတယ်အတူတူပါပဲဘာမှတိတ်ပြီးတော့ထူးခြားမရှိပါဘူးပြီးရင် -1 လောက်ထိချလိုက်မယ်240လောက်ပဲထားမယ်ရတယ်ဒါပြောင်းလဲတိတ်ကိစ္စမရှိမပြောင်းလဲကိစ္စမရှိဘာမှမဖြစ်ဘူးအဲ့တော့ကျွန်တော် angle 224ပြောင်း242ပြောင်းလဲတော့เนาะဒီနားလေးကိုတက်ရောက်သွားတယ်ရတယ် intensity ကိုကျွန်တော်တို့ short ချမယ် 0.6 လောက်ထိလောက်ထားလိုက်မယ်တော့ညာပိုင်းဆိုတော့ပတ်ဝန်းကျင်မှောင်မှုအရေးကြီးပတ်ဝန်းကျင်မှောင်လေကောင်းလေပေါ့ပြီး environment မှာဘာမှမပြင်ဘူးကျွန်တော်တို့တွေပြီးရင်ဒီကောင်းကို8လောက်ဖြစ်ထားကြည့်အောင်နည်းနည်းလေးအမောင်လေးနည်းနည်းလေးဖြစ်နေလို့ဒါ 13.7 လောက်ဆိုအဆင်ပြေတယ်နော်ဒါမလင်းတာမပူပါနဲ့ဘာလို့ဆိုကျွန်တော်ဒီထဲမှာမီးတွေပါဖွင့်မယ်လေညာပိုင်းဆိုမီးတွေပါဖွင့်တယ်သူကသူအဆင်ပြေသွားပါလိမ့်မယ်ပြီး stop လုပ်လိုက်ပါမယ်ဒီမှာကျွန်တော်မီးတွေထည့်မယ်ပေါ့ဒီထဲမှာမီးတွေလိုက်ထည့်ဖို့အတွက်ဘာလုပ်ရမလဲဆိုရင်ဒါလေးနဲ့ window တစ်ချက်ပိတ်လိုက်မယ်ပြီးရင်ကျွန်တော်တို့ living room ဆိုတော့တစ်ချက်ပိတ်လိုက်မယ်ဒီရှေ့ဟာလေးပိတ်လိုက်ဒီ kitchen ပဲထားခဲ့မယ်ကျွန်တော်ဒီကောင်တွေပေါ့ဒီကောင်တွေအားလုံးသူက component ဖွဲ့တာဖြစ်တဲ့အတွက်ကြောင့်အကုန်ဝင်လိုက်တယ်ဝင်ပြီး mesh light တစ်ခုပေးလိုက်ဒီနေရာမှာပေါ့ကျွန်တော် mesh light တစ်ခုပေးလိုက်တယ်အဲဒါမှ mesh light ဖြစ်သွားပြီပြီးနောက်တစ်ခုနောက်ဒီမှာ mesh light ရှိပြီးသားနောက်တစ်ခုကကျတော့ rectangle light ကျွန်တော်ဒီနားမှာ rectangle light ထားခဲ့တယ်အဲ့တော့ဒီလိုကြီးဖြစ်နေလို့ဒီ sorry floor မဟုတ်ဘူး wall ပါပိတ်လိုက်မယ်နော်ဒီမှာကကျွန်တော် rectangle light တစ်ခုထားခဲ့ပါတယ်အဲ့တော့ကျွန်တော် rectangle light ရဲ့ mesh light ရပြီပြီးသွားပြီဆို kitchen ကိုပိတ်လိုက်မယ်ကျွန်တော် living room ပြန်ဖွင့်လိုက်မယ်
ဒီနားလေးမှာဒီကောင်မီးလင်းစေဖို့ပေါ့ကျွန်တော်ဗာထားခဲ့လဲဆိုရင် speed light ကိုထားခဲ့တယ် site အနေနဲ့ကတော့ကျွန်တော်25ထားခဲ့တယ်ပြီးဒီကောင်လေးကုန်လုံးပေါ့400ပဲထားတာ200ပဲထားတာအဆင်ပြေတယ်100ထားလဲရအားလုံး100ကြီးပဲထားခဲ့လဲဘာမှမဖြစ်ဘူးကိစ္စမရှိဘူးကျွန်တော်တို့ light mist အသုံးပြုမှာဖြစ်တဲ့အတွက်ကြောင့်နောက်ပိုင်းညအကုန်ပြင်ပြလို့ရတယ်လေ light mist မှာ group instant လောက်ထားမယ်ပြီး lightning တွေပါလောက်ထားမယ်အဲကျွန်တော် material override ကိုဖွင့်ချလိုက်မယ်ဒီ light တွေလည်းပြန်ဖွင့်လိုက်မယ်ပြီးကျွန်တော် runner တစ်ချက်ချကြည့်အောင်သူဒီလိုတွေလင်းသွားပြီเนาะအထဲထဲမှာအယောင်တွေပါတယ်ကျွန်တော်ပြန်ညှိလို့ရတယ်ဒီကောင်တွေကကြတော့ကျွန်တော်ဒီ object ထဲမှာ lamp outdoor ထဲမှာ200ထိတော့ကျွန်တော်ထားခဲ့ရတာ100ပဲထားတာ200ပဲထားတာအယောင်ကတော့အဖြူအောင်ပဲထားခဲ့ပါသူတို့အဖြူရောင်ဆိုတော့ညာလဲ cosmo တွေကဝင်တဲ့ကောင်ကဘာဖြစ်လဲဆိုတော့ဒီ object တွေကပေါ့ marshmallow သေးခင်သူက spear light တွေနဲ့သူတို့ combo group ဖွဲ့ပေးခဲ့တယ်တခါတည်း object လုပ်ပေးခဲ့တာဖြစ်တဲ့အတွက်ကြောင့်အယောင်တွေပါလဲသူတို့ပြောင်းပေးတာဒီမှာတော့အဖြူရောင်ဆိုတော့ညာလဲသူတို့မှာ1 back သွားနေဒါလည်းကိစ္စမရှိပါဘူးเนาะအဲဒီပုံရပြီlightning နေပါရလဲဘာမှကိစ္စမရှိတော့အားလုံးကောင်းမွန်သွားပြီဆိုရင်ကျွန်တော် final runner ချကြပါမယ်ကျွန်တော်တို့နောက်ထပ် light တွေပါရှိရင်တော့တစ်ခါလောက်ခဲ့ပေါ့ကျွန်တော် light mist အသုံးပြုထားတဲ့အတွက်ကြောင့်နောက်ဆုံးမှာပြင်ဆင်လို့ရတယ်နောက်ဆုံး final runner ရင်ဖြစ်ကျွန်တော်တို့တခြားဘာမှ exposure ပါလည်းပြောင်းစရာမလိုတော့ဘူးဆိုတော့နောက်ဆုံး final runner ချလို့ရပါပြီနောက် stem light ကိုဒီလိုပုံစံလေးပဲအနေငယ်သုံးပြီးတော့ runner ချလိုက်တာပါdome light ကိုကျွန်တော် Cosmo browser တွေကနေပဲဖြစ်ဖြစ်ကျွန်တော်အပြင်က download ဆွဲလို့ရတဲ့ဟာတွေပဲဖြစ်ဖြစ် HDRI map တွေကို download ဆွဲပြီးတော့ကျွန်တော် Samsung ပုံစံလေးနဲ့လည်း rendering လုပ်လို့ရပါတယ် Samsung ပုံစံနဲ့ rendering လုပ်မယ်ဆိုတော့ကျွန်တော်ဘာလုပ်ဖို့လိုလဲဆိုဒီ Sam light ကိုပိတ်ဖို့လိုတယ်ဒါပါပဲဒီနောက်က environment က clip ဖြုတ်ထားလဲရတယ်မဖြုတ်ထားလဲဘာမှတိတ်ကိစ္စမရှိဘူး dome light သုံးလိုက်ပြီဆိုတာနဲ့သူကဒီအနောက်ပိုင်းတက်ချာတွေအကုန်လုံးဒီ environment ကိုဖုံးအောင်ဖုံးတော့ dome light တက်ချာပဲမြင်ရတယ် dome light မှာသူက cosmo တွေကတွင်းမယ်ဆိုရင်ဒီ rendering space ပေါ့ rendering space ကဘာလို့ဆိုတာလဲဆိုရင်ဥပမာဒီမှာဒီတက်ချာဆိုပါစို့ဒီတက်ချာမှာဒီနားအကောင်လေး color space နေရာမှာသူတို့က custom grammar curve လုပ်လေးလုပ်ထားလေးရှိတယ်ဒီ cosmo တွေ download ဆွဲတဲ့ဟာဆိုရင်ကျွန်တော် runner space ဖြစ်ဖြစ်ပါဖြစ်ဖြစ်ပြန်ပြောင်းပေးလို့ရတယ် rendering linear ပြောတာနော် rendering linear ဖြစ်ပြန်ပြောင်းပေးလို့ရတယ်ပြီးပြီဆိုတော့ကျွန်တော် final run ချမယ်ကျွန်တော် CPU ပြန်ပြောင်းယူတဲ့ data ကိုလုံးဆက်ရှိတဲ့ setting တွေပြန်လုပ်မယ်ပြီးတော့ကျွန်တော်အကြိုက် resolution ယူရမယ်ပြီးသွားပြီဆိုကျွန်တော် material override ပေးထားလားဖွင့်ထားလားစစ်မယ်ပြီးဒီကောင်တွေမှာကိုယူမဲ့ runner element ဘာတွေကြံခဲ့လဲပြန်စစ်ပေးပါပြီးရင်ကျွန်တော်တို့နောက်ဆုံးမှ light mist ထင်မှာဖြစ်တဲ့ runner ရဲ့ denoise step ပေးပါမတက်ကျွန်တော်lightning အယောင်တွေမှာပြောင်းတဲ့ခါကျရင်အယောင်ဝါးဝါးလေးတွေပေါ့အမှုံမွားလေးတွေကြံတတ်တယ်အဲဒါကြောင့်ကျွန်တော်တို့ပြောင်းပေးပါ sorry denoiser ကို click ပေးပါအဲ့တော့ကျွန်တော်ဒါတွေဖွင့်ခဲ့တယ်ဆိုတော့ပြန်ပိတ်ပြန်ဖွင့်လိုက်မယ်ပိတ်ထားခဲ့တယ်ဆိုတော့ runner တစ်ချက်လောက်ချကြည့်လိုက်မယ်ကျွန်တော်ဒီမှာမရွေးတော့ဘူးเนาะကျွန်တော်ဒီအစမ်းလေးပဲ runner ချပြဆိုတော့နော်ဒါဆိုရင်အကုန်လုံးကောင်းပါပြီမှောင်နေတယ်ရတယ်ဘာမှပြကျွန်တော်နောက်ပိုင်းပြန်ပြင်းလို့ရတယ်လေတိတ်ကိစ္စမရှိဘူးကျွန်တော် stop လုပ်လိုက်မယ်နော်ကျွန်တော်က download sorry runner ချပြီးသားရှိရဆိုတော့ဒီပုံလေးပါအဲ့တော့ဒီပုံလေးနဲ့ခုနပုံနဲ့ဘာကွာလဲဆိုတော့ဒီပုံလေးကအငွေလေးနဲ့တက်ကျွန်တော်ကခုနက runner element sorry ဒီ volumetric ကိုဖွင့်ခဲ့လို့ပိတ်ပြီးချလိုက်ရတယ်ဘာမှမဖြစ်ဒီမှုံမွားလေးရဲ့နောက်ပိုင်းကျရင်ကျွန်တော်ပြန်တင်ပေးမှဖြစ်တဲ့အတွက်ကြောင့်ကိစ္စမရှိဘူးအဲ့တော့ဒီနေ့ lighting လေးရပြီးဆုံးပါပြီအဲ့ကျွန်တော်ဒီမှာ denoiser မှာ IES slide ပေါ့ကျွန်တော် lamp outdoor ပေါ့ outdoor ကိုကျွန်တော်3ဆိုပါတော့เนาะဒီလုံးဝလင်းသွားပြီကျွန်တော်တို့လိုချင်တဲ့ color ပြီးရင် cool ဘက်လေးသွားမယ်ဆိုရင် cool ဖြစ်သွားမယ်ကျွန်တော် magenta တွေပါထပ်သွားမယ်ဆိုရင်ကိုကြိုက်တဲ့အရာပြောင်းလဲအသုံးပြုလို့ရတယ်အဲ့ဒါကြောင့် light mist ကိုယူခဲ့ခြင်းဖြစ်တယ်ကျွန်တော်ဒီလောက်ပဲထားတယ်ကျွန်တော်ဒီပုံမှာပဲပေါ့ကျွန်တော် save ချင်တယ်ဆို file ထဲမှာ save current channel နဲ့ save လုပ်ရတယ်အဲ့တော့ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ်ကျွန်တော်နောက်ဗီဒီယိုတစ်ခုမှပြန်လည်ဆုံတွေ့ကြပါမယ်